အဝတ်တွေအများကြီးရှိပေမဲ့ဝတ်ဖို့ဝတ်ဆောင်ရှိဘူးဆိုပြီးတော့ခံစားဘူးလားဒီလိုဖြစ်တာကတဲ့ကြောက်တဲ့ဖြစ်တာမဟုတ်ပါဒါတွေကိုဖြစ်ရှင်းနိုင်မှုအတွက်ကိုယ့်ရဲ့ personal style ရှာဖွေဖို့လိုအပ်ပါတယ်ဒီလိုကိုကြည့်ပြီးသွားရင်တော့ကိုယ့်ရဲ့ကိုယ်ပိုင်စတိုင်အမှန်ကိုရှာဖွေနိုင်မှာဖြစ်ပြီးတော့ကိုနဲ့လိုက်ဖက်မဲ့အဝတ်အစားတွေကိုရွေးချယ်ဝယ်နိုင်မှာဖြစ်ပါတယ် step 1 ကတော့အရေးကြီးဆုံးကကိုယ့်ရဲ့နေ့စဉ်ဘဝကိုနားလည်ဖို့လိုအပ်ပါတယ်ဥပမာကိုကကျောင်းသားလားကျောင်းသားဆိုလို့ရှိရင်တော့တက်တက်ရရနဲ့တက်တက်ရှင်းရှင်းနဲ့တက်တောက်တက်တက်ဖြစ်မဲ့အဝတ်အစားကိုရွေးချယ်ဖို့လိုအပ်ပါတယ်တကယ်လို့ကိုကရုံအမြဲတမ်းသွားရတဲ့သူလို့ဆိုလို့ရှိရင်တော့look respectful ဖြစ်တဲ့ look မျိုးကိုလိုအပ်မှာဖြစ်ပါတယ်office wear မှာဆိုလို့ရှိရင်လည်းsmart casual လိုမျိုးအဝတ်အစားမျိုးလေးတွေလည်းရှိရပေါ့နော်ကိုကပေါ့ပါလေးဝတ်ကြတာကြိုက်တယ်ဒါပေမဲ့ formal ဆက်ဆံလေးလည်းဝတ်ချင်တယ်ဆိုလို့ရှိရင်เนาะအဲ့လိုအဝတ်အစားမျိုးတွေကိုရွေးချယ်ဖို့လိုအပ်ပါတယ်တကယ်လို့ကိုကတငယ်ချင်းတွေနဲ့အပြင်ထွက်တယ် date တယ်ဆိုလို့ရှိရင်เนาะဟိုကြိုက်တဲ့အဝတ်အစားပေါ့เนาะတက်တာမဖြစ်ဘူးဆိုလဲလှလှပလေးဖြစ်ရင်ဝတ်လို့ရတယ်ပေါ့เนาะကိုရဲ့တကယ်လို့ကိုကဒီ event ပွဲပါတက်တယ်ဆိုလို့ရှိရင်တော့ပွဲနဲ့တစ်တော်မဲ့အဝတ်အစားတွေကိုရွေးချယ်ရမှာဖြစ်ပါတယ်အနေနဲ့ကိုအကြိုက်ဆုံး look တွေကိုရှာဖွေရမှာဖြစ်ပါတယ်ကိုအကြိုက်ဆုံး look တွေကိုဘယ်လိုရှာဖွေလို့ရလဲဆိုရင်တော့ဒီ social media ကဆိုလို့ရှိရင် Pinterest ရှိမယ်ပြီးရင် Instagram ရှိမယ်ပေါ့နော်အဲ့မှာဆိုလို့ရှိရင် fashion နဲ့ပတ်သက်တဲ့influencer တွေရှိမယ် blogger တွေရှိမယ်သူတို့ဝတ်တာတွေကိုတင်ထားလို့ရတယ် screenshot လေးတွေရိုက်ထားလို့ရတယ်ပေါ့နော်ပြီးသွားရင်တော့ကိုကြိုက်တဲ့story မှာသွားပြီးတော့သွားရှာကြည့်လို့ရတယ်ကိုသိမ်းထားတဲ့ပုံတွေနဲ့လည်းဒီ vision board လေးတွေလုပ်လို့ရပါတယ်ဒီအနေနဲ့ကိုယ့်ရဲ့ signature piece လေးတွေကိုသိဖို့လိုအပ်ပါတယ်ဥပမာကဆိုလို့ရှိရင်လက်စွပ်ကလေးတွေအများကြီးဝတ်ရကြိုက်တယ်ပေါ့နော်အဲ့လိုဆိုရင်တော့လက်စွပ်ကလေးတွေဝတ်ပြီးတော့fashion styling လုပ်လေးရှိတယ်ပြီးတော့ရင်sneaker လေးတွေကြိုက်တယ်ဆိုတော့fashion outfit တွေကို sneaker တွေနဲ့တွဲပြီးတော့ sneaker design မိုက်လေးနဲ့တွဲပြီးတော့ styling လုပ်လေးရှိရပေါ့နော်တကယ်လို့ကိုက necklace လဲဆွဲကြိုက်လားပြီးတော့ scarf လေးတွေကြိုက်လားကိုကြိုက်တဲ့ဟာလေးတွေနဲ့ပုံမှန် styling လုပ်နေရမှာဖြစ်ပါတယ် street wear ကြိုက်တဲ့ဆိုလို့ရှိရင် oversize t-shirt ကလေးတွေနဲ့ sneaker လေးတွေကိုပေါင်းမိဝတ်လို့ရတယ်classic look ကြိုက်တဲ့သူဆိုလို့ရှိရင် blazer လေးတွေနဲ့ loafer တွေကိုတွဲပြီးဝတ်လို့ရမှာဖြစ်ပါတယ်တကယ်လို့ကိုက boho style ပေါ့နော်ဒီလိုမျိုးပုံထဲမှာပြရတဲ့ style လိုမျိုးကြိုက်တယ်ဆိုလို့ရှိရင်တော့ free flow ဖြစ်တဲ့ dress တွေပြီးရင် layer jewelry တွေ jewelry အကြီးစားတွေကိုတွဲဖက်ပြီးတော့ဝတ်ဆင်ရမှာဖြစ်ပါတယ်ဒါဆိုရင်အခုပြောခဲ့တဲ့အချက်ကလေးတွေကအလုံးအတွက်သုံးဝင်မယ်လို့မျှော်လင့်ပါတယ်ဒီနေ့ video လေးကဒီလောက်ပဲမှုရဲ့ Jessica Edition page လေးကို follow and subscribe လုပ်ထားပြီးတော့ချားပြေမှာပြန်ပြီးတွေ့ကြမယ်နော်တတာပြီးတော့မေးလို့ကိုယ့်ရဲ့အကြိုက်ဆုံး style လေးကိုလည်း comment လေးမှာပေးခဲ့ကြအောင်နော်